ဘာမင်းချရအိမ်မှာလူစားနေရောက်ရှိလေ900ပဲဇာတူရောလေး problem ဘာပါအမောင်အကူကြီးမောင်ရှင်နဲ့အကြွမ်းပါလူပြောင်းမှာခရီးတော့ဇာနဲ့ရှောင်းကြီးလေခီနဲ့ရှောင်းကြီးပါရင်တကယ်ဘာမင်းချရအိမ်မှာခရီးတော့အလုံးပေါင်းဇာနဲ့ရှောင်းကြီးဖို့လေရှိုင်းရှောင်းပါခရီးတော့နဲ့ရှောင်းတဲ့လူ900နိုင်ငံလေးတစ်စင်မဟုတ်လားဘူးရှင်ဇာပိုင်ရှာရှောင်းဖိုက်လိုက်လေဝဲအမန်နဲ့အကိုကြီးမှခီတရှုံးစီရဟိပိုင်လာဇာပိုင်ဖိုက်လာရှောတော့ကိုလာဝတ်တော့ရရင်မိုင်းပေါက်လို့ပါဆရာကြီအင်္ဂါလီချိုင်အော်ပြေတော့ဆိုင်